အားလုံးပဲမင်္ဂလာပါခင်ဗျာဒေဝ YouTube Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝ YouTube Channel အားဆိုရင်ဗေဒင်ရတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ Channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိษွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် Like ဝန်မှန်းများဝင်ရဲနိုင်သလို Subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိษွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာနော်နံပါတ်၁ချက်ပြောချင်တာဆရာတော်ဖျားကြီးကိုဖူးရတာအမတန်ကြီးညိုဖို့ကောင်းပါတယ်ဆရာတော်ဖျားကြီးရဲ့မျက်နှာဟာလောဘဒေါသမောဟကင်းတဲ့မျက်နှာပေါ်လွင်ပါတယ်အဲတသက်မှတစ်ခါဒီလိုမျက်နှာမျိုးမြင်ရတာတော်တော်ခက်ခက်ခဲခဲပါတယ်ဟိုတန်မြတ်ဆရာတော်ဖျားကြီးတုန်းကလည်းဒေါသမောဟလောဘကင်းတဲ့မျက်နှာမျိုးတစ်ခါဖူးခဲ့ရပါတယ်အဲ့ဒီတုန်းကကျွန်တော်တို့အသက်ငယ်အောင်ပါပေါ့နော်အသက်10ကျော်တက်အရွယ်မှာတန်မြတ်ဆရာတော်ဖျားကြီးကိုလည်းတော့ဖူးခဲ့ပူပါတယ်အခုဒီမဟာဗောဓိမြိုင်ဆရာတော်ဖျားကြီးကိုနောက်တစ်ကြိမ်ထပ်တွေ့ရတဲ့အခါမှာလောကကြီးမှာမောဘဒေါဟောလောဘဒေါသမောဟကိလေသာတဏှာပေါ့ဗျာဒါတွေအကုန်လုံးကင်းစင်သွားတဲ့မျက်နှာတော်တော်ဖူးရတာဘယ်လိုခေါ်မလဲကြီးညိုမှုတပ်ပယ်မှုဘယ်လိုခေါ်မလဲတသက်နဲ့တကူမှာဒီလိုမျိုးဆရာတော်တွေဖူးရတာတော်တော်လေးကိုယ့်အတွက်အကျိုးကျေးဇူးအများကြီးရပါတယ်အကျိုးကျေးဇူးအများကြီးရပါတယ်ဆိုတာဆရာတော်ဖျားကြီးကိုဖူးလို့ဟိုကန်ကောင်းသွားတာတို့ပတ်စံရသွားတာတို့ဆိုလိုခြင်းမဟုတ်ပါဘူးဒီလိုဆရာတော်ဖျားကြီးရဲ့ဘယ်လိုခေါ်မျက်နာတော်လို့ပေါ့နော်လောဘဒေါသမောဟကိလေသာကင်းတဲ့မျက်နာမျိုးမြင်ရခဲ့တယ်လို့ဒီဘက်ခင်မှာပေါ့နော်အဲ့လိုမျက်နာမျိုးမြင်ရခဲ့တယ်ဆရာတော်ဖျားကြီးရဲ့မျက်နာကိုမြင်တာနဲ့တင်ကိုယ်စိတ်ထဲမှာအလိုလိုနေအေးချမ်းပါတယ်။ဟိုပင်ပန်းခဲ့တဲ့မြတ်ပေါ့နော်။ဆရာတော်ဘုရားကြီးကိုဖူးရတဲ့အချိန်ကကျွန်တော်တို့ဘယ်လောက်ရှိမလဲ၄မိနစ်၅မိနစ်လောက်ပဲရှိပါတယ်။ဒါပေမဲ့လမ်းစဉ်တောက်လျှောက်ကျွန်တော်တို့ရန်ကုန်ကနေလာတယ်ဆိုလို့ရှိရင်နှစ်ညအိတ်လောက်သွားရတယ်။ဒီလိုပင်ပန်းမှုတွေဟာဆရာတော်ဘုရားကြီးဟိုဘက်က9နာရီဆုံးခန့်ကြွလာတဲ့အချိန်မှာဆရာတော်ဘုရားကြီးကိုမြင်လိုက်တဲ့အခါမှာကိုယ့်ရဲ့ပင်ပန်းမှုတွေကဘာမှမပြောပါတော့ဘူးဖြစ်သွားပါတယ်။ဆရာတော်ကြီးရဲ့အဲဘယ်လိုခေါ်မျက်နှာတော်နဲ့ဆရာတော်ဘုရားကြီးရဲ့ဟုတ်ဘယ်လိုကောင်းမလဲစိတ်နေစိတ်ထားဖြူစင်မှုတွေဟာအထင်သာပေါ်လွင်ပါတယ်ဆရာတော်ဘုရားကြီးကိုဖူးလိုက်ရတဲ့အတွက်အဖက်ဘက်ကနေဝိုင်းပြီးတော့ကွန်ကြီးပေးတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ပြီးတော့အရှိဆုံးတန်းကနေတစ်ဆင့်ဖူးခွင့်ရတာလဲဘာပဲပြောကိုယ့်ရဲ့ကံလို့ပဲပြောကိုယ့်ရဲ့ဟိုဘယ်လိုပြောမလဲအဲကိုယ့်ရဲ့လုံလဝရိယနဲ့ပဲပြောပေါ့နော်အာဆရာတော်ဘုရားကြီးကိုအရှိဆုံးတန်းကနေဖူးမြောက်ခွင့်ရခဲ့တယ်အဲပြီးတော့ဆရာတော်ဘုရားကြီးကိုကျွန်တော်ရောက်သွားတဲ့အချိန်မှာကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်အကြောင်းကြားတယ်ကဲလှူကြအောင်မလားဆရာတော်ဘုရားကြီးခြစ်တော်မယ်ဆိုတော့တချို့ကျတော့တင်ကန်းလှမ်းလှူတွေကျွန်တော်မှပါတယ်ပတ်စံနဲ့ပဲတင်ကန်းဝယ်ပေးလိုက်တယ်ကျွန်တော်တို့ဘာလှူမလဲဆရာတော်ဘုရားကြီးကိုပတ်စံလှူခြင်းနဲ့ဆိုရင်လည်းကျွန်တော်မှပါတယ်ပတ်စံနဲ့ပဲထုတ်လှူပေးခဲ့လိုက်တယ်တို့ကတော့ကျွန်တော်ဘန်းကနေပြန်လွှဲပေးတာပါဗျာအဲ့တော့တို့လည်းဘာပဲပြောဟိုထတ်တူထမ်းမြဟိုကုသိုလ်တွေရပါသေးလို့ဒီနေ့ကနေဆုတောင်းလိုက်ပါတယ်အားလုံးပဲဆရာတော်ဘုရားကြီးကိုတကယ်အပြင်မှာဖူးနေရတဲ့အတိုင်းပဲအဲ့ဒီမှာ live လွှင့်ပေးချင်တယ်ဒါပေမဲ့ဖုန်းတိုင်မမိတာလည်းပါတယ်အဲပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဆရာတော်ဘုရားကြီးရဲ့ဘယ်လိုခေါ်မလဲကပ်ပြရတယ်ပေါ့နော်ဆရာတော်ဘုရားကြီးရဲ့ကပ်ပြရတယ်ကလည်းဖုန်းမရိုက်ဖို့အတွက်အတန်တန်မှားပါတယ်ဆရာတော်ဘုရားကြီးကဖုန်းမရိုက်ဖို့အတွက်အတန်တန်မှားတယ်ပြီးသွားရင်ဗီဒီယိုမရိုက်အောင်ကင်မရာမရိုက်အောင်ပေါ့နော်ဆရာတော်ကြီးစွန့်ခံကြွနေတဲ့အချိန်မှာဖုန်းကင်မရာလုံးဝသုံးခွင့်ပိတ်ပင်ထားပါတယ်ဆရာတော်ဘုရားကြီးရဲ့ကပ်ပြရတယ်ပေါ့ဆရာတော်ဘုရားကြီးမှာအနီးနားမှာဝတ်ကြွေးပြုနေတဲ့အကပ်ပြရတွေကနေဆင့်အတန်တန်ထက်ကတလဲလဲသတိပေးပါတယ်နော်ဖုန်းတွေမရိုက်ကြဘူးဗီဒီယိုတွေမရိုက်ကြဘူးအတန်တန်သတိပေးတယ်ဒီတော့ကိုကတာဒနာနေမျိုးကိုသွားတယ်ဆိုလို့ရှိရင်သူတို့ချမှတ်ထားတဲ့စီမင်းစည်းကမ်းအနေနဲ့ဆင့်လိုက်နာမှာပေါ့နော်အဲ့တော့ဆရာပြောဆရာတော်ဘုရားကြီးကိုတည်တည်ကြာကြာစိတ်ထဲကနေမဖူးဘဲနဲ့ဒီဖုန်းကြီးကာယာလိုက်ရိုက်နေတယ်ဆိုတော့လည်းအဆင်မပြေဘူးဒါသူတို့လောက်တာလည်းမှန်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီကနေကျွန်တော်တို့ဒီကနေရန်ကုန်ကနေကျွန်တော်တို့ဟိုဟာလောက်ထွက်တာပေါ့၈နာရီလောက်ထွက်တယ်ဗျာ၈နာရီလောက်ထွက်တယ်ဆိုတော့115မိုင်မှာအဲရန်ကုန်ကနေเนาะထွက်မဲ့လူတွေအဲကျွန်တော်လမ်းကြောင်းပြောပြမယ်115မိုင်ခိတ်ကကျွန်တော်တို့10နာရီဆိုပိတ်ပြီအဲ့တော့115မိုင်ခိတ်က10နာရီပိတ်ပြီဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့10နာရီရောက်သွားပြီဆိုတော့115မိုင်မှာညအိပ်ရလိမ့်မယ်เนาะအဲ့တော့115မိုင်မှာညမအိပ်ချင်ဘူးဆိုရင်တော့ကျွန်တော်တို့ဟိုဟာလောက်ရန်ကုန်ကနေညနေ3နာရီ4နာရီလောက်စထွက်တင်တယ်လို့ကျွန်တော်ပြောချင်ပါတယ်เนาะအဲ့တော့115မိုင်ကိုကျွန်တော်တို့ရောက်သွားတဲ့အချိန်မှာ10နာရီ15ရှိနေပြီ10နာရီ15ရှိနေတော့အမှကျွန်တော်တို့ကင်းစောင့်နေတဲ့ရဲကြီးကကျွန်တော်တို့115မိုင်ဂိတ်ကိုပြင်းမကြော်ခိုင်းတော့
ဖြစ်ချင်တော့135မိုင်ဟာဟိုဘက်ကကားရက်နားတဲ့ဘက်မဟုတ်ဒီဘက်အချမ်းကဆိုင်လည်းမရှိဘူးလမ်းဘေးဆိုင်လမ်းဘေးဆိုင်ဆိုတော့ဟိုပါဘာဘာထမင်းဆိုင်တဲလေးနဲ့ထိုးထားတဲ့ဆိုင်တွေပဲရှိရယ်မီးလင်းရောင်လည်းမရှိတဲ့ခါကျချင်ကိုက်တယ်ချင်ကိုက်တယ်ဆိုတော့ကျွန်တော်တို့ကဒီဘက်မှာညအိပ်ပေါ်ရတယ်အဆင်မပြေဘူးကားပေါ်မှာအိပ်ရင်လည်းတစ်ချိန်လုံးကားဆိုင်ကြီးနှိုးထားရမယ်ဆိုတော့အဆင်မပြေဘူးလေအဲ့တော့ဟိုဘက်ကိုကျွန်တော်တို့ဒီလိုပဲပေါ့နော်။ဘာညာကွိကွနဲ့ဟိုဘက်ကိုချောင်းကိုကြော်ပါတယ်ပေါ့ဗျာ။135မိုင်ကားရက်နားတဲ့အစီကိုတော့အိတ်တယ်ပေါ့နော်။အဲအမှတော့အိတ်ပြီးတော့မနေ့4နာရီမှာကျွန်တော်135မိုင်အနေထွက်တယ်။မနေ့4နာရီမှာ135မိုင်ထွက်ပြီးတော့ကျွန်တော်မန္တလေးကိုဟိုအလောက်ရောက်သွားမှာပေါ့။မနေ့10နာရီတော့ကျွန်တော်တို့မန္တလေးရောက်ပါတယ်။မန္တလေးရောက်တဲ့အခါမှာမန္တလေးမှာမအိတ်ပါနဲ့။နော်မန္တလေးမှာမအိတ်ပါနဲ့။ကျွန်တော်ပြောချင်တာဆရာတော်ဘာကြီးရှိတဲ့နေရာကိုတန်းမောင်းပါနော်မန္တလေးကို10နာရီလောက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရွှေဘူကျွန်တော်မန္တလေးမှာရေမိုးချိုးပြီးခဏနာပြီးတော့ရွှေဘူကျွန်တော်တနာရီခွဲဆက်ထွက်တယ်နော်10နာရီခွဲဆက်ထွက်တယ်အဲ့တော့10နာရီခွဲသွားလိုက်တဲ့အခါမှာကျွန်တော်ရွှေဘူဒီဆရာတော်ဘုရားကြီးရှိတဲ့နေရာကိုကျွန်တော်တို့ဘယ်ချိန်လောက်ရောက်လဲလို့ပြောမယ်ဆိုညနေစောင်းတော့ကျွန်တော်ရောက်တယ်အဲ့တော့ရွှေဘူကိုဝင်ပြီဆိုလို့ရှိရင်ရွှေဘူမြို့ပတ်လန်းရှိတယ်မြို့ရှောင်းလန်းခေါ်မလားမြို့ပတ်လန်းခေါ်မလားအဲ့ဒီမြို့ပတ်လန်းကနေစင်းကျွန်တော်တို့ဒီရွှေဘူမုတ်ဦးကနေစင်းမဝင်မဲနဲ့မြို့ပတ်လန်းကနေကျွန်တော်တို့ပတ်လိုက်တဲ့အခါမှာရွှေဘူမြကြီးနားလန်းဆိုတာရှိတယ်နော်ရွှေဘူမြကြီးနားလန်းကနေစင်းမိုင်30အဲကြော်ကြော်လောက်မောင်းအောင်မထင်နဲ့နော်ဂျားထဲမှာရွာနှစ်ရွာဖြတ်ရမယ်ပေါ့နော်မြေမုံရွာရောက်တဲ့အခါကျရင်ကျွန်တော်တို့ညာဘက်ချမ်းကိုကွေ့သွားအမှမြေနီလန်းနေကြီးပဲဖြစ်သွားမယ်နော်အဲ့မြေမုံရွာကနေစင်ဆရာတော်ဘုရားကြီးရှိတဲ့ကျောင်းစီကိုကျွန်တော်အထဲကိုဘယ်လောက်ထပ်ဝင်ရလဲလို့ပြောမယ်ဆိုလို့ရှိရင်အနည်းဆုံး10မိုင်15မိုင်လောက်ရှိမယ်ဆရာတော်ဘုရားကြီးရှိတဲ့ဒီကျောင်းပေါ့နော်ဆရာတော်ဘုရားကြီးတရင်တုံးတဲ့ကျောင်းကိုကျွန်တော်သွားဖို့အတွက်အနည်းဆုံးကျွန်တော်10မိုင်15မိုင်လောက်တော့ရှိမှထင်တယ်မြေနီလမ်းလေးပါလမ်းနေရာတော့ဟိုကောင်းပါတယ်ကောင်းပါတယ်ဆိုတာကတော့နည်းနည်းမြေနီလမ်းဆိုတော့တချို့နေရာတွေရေကျော်ထားတာတွေဂျိုက်တွေပါနည်းနည်းရှိတာတော့ရှိတာပေါ့ဗျာအဲ့တော့တချို့ကြတော့ဆရာတော်ဘုရားကြီးကိုတောက်ဖူးတဲ့အခါမှာဟိုကျွန်တော်တို့ဗာလဲမင်းအဲဖီးအားမှာတဲတဲ့လူတွေရှိတယ်။နောက်ရွာကအိမ်တွေမှာတဲတဲ့လူတွေရှိတယ်။ပြီးတော့အဲ့ဒီမှာအဲ့ဒီရွာမှာရှိနေတဲ့ကျောင်းတွေမှာတည်နေတဲ့လူတွေရှိတယ်။တဲတဲ့လူတွေရှိတယ်ပေါ့နော်။ကျွန်တော်တခုအကြံပေးချင်တာကတော့ဘယ်မှာမှမတဲနဲ့လမ်းဘေးမှာပဲအိတ်တာအကောင်းဆုံးပဲ။ဘာလို့ရောက်လာတဲ့မြကားတွေအကုန်လုံးအရင်တော့ကတော့လမ်းလျှောက်ပြီးတော့ဆရာတော်ဘုရားကြီးကျောင်းထဲကိုသွားခိုင်းတယ်အခုကတော့လမ်းလျှောက်ပြီးသွားခိုင်းတာမဟုတ်ကားနဲ့သွားကားနဲ့ဆရာတော်ဘုရားကြီးကျောင်းဝင်းထဲကိုကားပါကင်ထဲကိုကားနဲ့ပေးဝင်ခိုင်းတယ်အဲ့တော့ကားနဲ့ပေးဝင်ခိုင်းတဲ့အတွက်ကြောင့်မလို့ကားတွေတန်းစီရတယ်တကယ်လို့ကိုကဟိုကျောင်းတွေမှာအိတ်လိုက်မယ်ရွာတွေမှာရှိတဲ့အိမ်တွေမှာအိတ်လိုက်မယ်ဆိုလို့ရှိရင်မနေ့3နာရီခွဲ4နာရီလောက်မှာဆရာတော်ဘုရားကြီးကျောင်းကိုသွားဖို့အတွက်ကားကိုသူကလွတ်လိုက်တယ်လွတ်တဲ့ခါမှာကို့ကားကနောက်ပိတ်ဆုံးဖြစ်သွားမယ်ကို့ကားကနောက်ပိတ်ဆုံးဖြစ်သွားတဲ့အတွက်ကြောင့်မလို့ဆရာတော်ဘုရားကြီးကိုဖူးတဲ့ခါမှာအနီးကမဖူးရတာမျိုးတို့ဘာလို့တော့ဖြစ်ကောင်းဖြစ်သွားနိုင်တယ်ပေါ့ဗျာအဲ့တော့သူများတဲ့ပို့ပြီးတော့ကိုကဆရာတော်ဘုရားကြီးကိုနီးနီးကပ်ကပ်ဖူးကျင်တယ်ဆိုလို့ရှိရင်ဘယ်မှာမှမအိတ်နဲ့လမ်းဘေးမှာပဲအိတ်ဘာလို့အရင်တော့ကသူကလူတွေကိုလမ်းလျှောက်သွားခိုင်းတယ်အခုကျွန်တော်တို့သွားတယ်လွန်ခဲ့တဲ့တရက်နှစ်ရက်လောက်ကကြာတော့ကားတွေကိုအကုန်လုံးဆရာတော်ဘုရားကြီးရဲ့ဒီဝင်းထဲကိုကျွန်တော်တို့မောင်းသွားခိုင်းတယ်အမှကားပါကင်ထိုးတယ်အပြီးဝိုင်းဆရာတော်ဘုရားကြီးဆုံးခံကြွလာမဲ့နေရာကိုကျွန်တော်တို့သူတို့ကပ္ပိယတွေကနေရာချပေးတယ်ဒီဘက်ကယောက်ျားဒီဘက်ကမိန်းမပေါ့နော်အဲ့လိုနှစ်ချမ်းတော့ခွဲထားတယ်ပေါ့နော်အဲ့တော့ဒါဆရာတော်ဘုရားကြီးသွားတဲ့လမ်းစဉ်ပေါ့နော်အဲ့တော့ကျွန်တော်3နာရီ4နာရီလောက်ကနေတစ်ဆင့်ဆရာတော်ဘုရားကြီးအကြောင်းကိုသွားမယ်ဆိုလို့ရှိရင်ကျွန်တော်ဆရာတော်ဘုရားကြီးအကြောင်းကိုဟိုအရောက်ရောက်မယ်4နာရီခွဲလောက်ရောက်မယ်4နာရီခွဲလောက်ရောက်မယ်ဆိုအကုန်လုံးထိုင်နေရမှာပေါ့နော်ဆရာတော်ဘုရားကြီးမလာမချင်းထိုင်နေရမယ်ဆရာတော်ဘုရားကြီးက9နာရီကြာမှသူကဆုံးကန်ကြွတာပေါ့ဆုံးကန်ကြွတယ်ဆိုတော့ဆရာတော်ဘုရားကြီးဆုံးကံကြွမဲ့နေရာနဲ့ကျွန်တော်တို့အပူဇော်ခံရမဲ့နေရာနဲ့ဆိုရင်အသွားပြန်ဆိုလို့ရှိရင်ကျွန်တော်4မိနစ်5မိနစ်လောက်တော့ကြာတယ်။ဆရာတော်ဘုရားကြီးကလည်းအပူဇော်ခံမှုအတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီခြေလန်း5ခြေလန်းခြေလန်း6လန်း9လန်းလောက်မှာဆရာတော်ဘုရားကြီးတစ်ခါရက်တယ်။နောက်တော့ကျွန်တော်6လန်း9လန်းလောက်မှာဆရာတော်ဘုရားကြီးတစ်ခါရက်တယ်ပေါ့နော်။လူတွေဟိုဘယ်လိုခေါ်မလဲ။ရှစ်ခိုးလို့ရအောင်ဆိုပြီးတော့ဆရာတော်ဘုရားကြီးချက်ပေးတယ်။ Okay ဒါကတော့ဒီဆရာတော်ဘုရားကြီးကျောင်းကိုသွားတဲ့သွားတဲ့ခရီးစဉ်ရဲ့ process ပေါ့နော်။process ဆိုတော့အဲ့ကနေပြန်ဆင်းလာတော့မှကိုယ့်အကူမန္တလေးမှာပဲအေးရွှေဘူးမှာပဲအေးအဲ့ချင်းတဲ့နေရာမှာအေးကျွန်တော်ပြောတာရန်ကုန်ကနေသွားမယ်ရွှေဘူးကိုတန်းမောင်းပါမန္တလေးမှာတဲမနေနဲ့တော့နော်ပြီးတော့ရွှေဘူးမှာလည်းမတဲနဲ့အဖုံးကြီးကျောင်းတွေမှာလည်းမတဲနဲ့အဲပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒီရွာမှာရှိနေတဲ့အိမ်တွေကိုလည်းပတ်သက်ပေးပြီးတဲမနေနဲ့အဲ့တော့အဲ့ဒီကားပါကင်ကိုသွားပြီးတော့ထိုးလိုက်တော့ဆရာတော်ကြီးဖះအဲဆရာတော်ဘုရားကြီးရဲ့ကျောင်းဝင်ဖို့အတွက်လမ်းမှာမြင်းဒီလမ်းမှာကားတန်းစီရတယ်
ကျွန်တော်တို့ရောက်သွားတော့ကားအစီး50ရှိနေပြီကျွန်တော်ကားအစီး50မြောက်ပေါ့နော်ကျွန်တော်အနောက်မှာအစီး200လောက်ရှိတယ်စဉ်းစားကြည့်လိုက်ကျွန်တော်ပြောပါမယ်ကျွန်တော်ရောက်သွားတဲ့အချိန်ကညနေ9နာရီလောက်မှာဆရာတော်ဘုရားကြီးကြောင်းကျွန်တော်ကားအဲ့ဒါတော့မှကျွန်တော်လိုက်စုံစမ်းနေတယ်ကြောင်းမှာတဲရမှာလားရွာမှာတဲရမှာလားလိုက်စုံစမ်းတဲ့အခါကျတော့အမှဟိုပါပေါ့နော်အရင်တော့လည်းမဟုတ်တော့ဘူးတဲ့ပြောင်းသွားပြီတဲ့ဆရာတော်ဘုရားကြီးကြောင်းကိုတဲ့လမ်းလျှောက်ပြီးသွားခိုင်းတာမဟုတ်ဘူးတဲ့ဒီကနေကားလေးနဲ့တန်းစီပြီးဝင်သွားပြီးတော့တဲ့ကားပါကင်နေထိုးပြီးတော့ဆရာတော်ဘုရားကြီးစီသွားရတာဆိုတော့အဲ့တော့ကားပါကင်သွားတန်းစီရတာပေါ့နော်ကားပါကင်သွားတန်းစီပြီးတော့အဲ့ကားဘေးမှာပဲအဲ့တော့ဘာလိုအပ်လဲလို့ပြောမယ်ဆိုလို့ရှိရင်လမ်းဘေးမှာအိတ်မယ်ပေါ့နော်ဟိုတယ်မှာမအိတ်ဘူးကျောင်းမှာမအိတ်ဘူးအိမ်ထဲမှာမအိတ်ဘူးလမ်းဘေးမှာပဲအိတ်မယ်ဆိုလို့ရှိရင်ချင်းအောင်လိုအပ်မယ်ချင်းအောင်ချင်းအောင်ဒီလိုနှစ်ယောက်အိတ်ချင်းအောင်သုံးယောက်ချင်းအောင်ချင်းအောင်ဆိုတော့ကျွန်တော်ဒီလိုထောင်တဲ့ချင်းအောင်မဟုတ်ဘူးအခုလွယ်လင်းတကူဒီလိုဆွဲလို့ရတဲ့ချင်းအောင်လေးရှိတယ်နော်အဲ့ချင်းအောင်လေးလိုအပ်မယ်အပြိုင်ကျွန်တော်ဖြာတို့ခေါင်းတို့လိုအပ်မယ်ဆောင်းတို့လိုအပ်မယ်ပေါ့နော်ပြီးသွားတဲ့ခါကျရင်အစားတောက်နည်းနည်းရှားတယ်အစားတောက်နည်းနည်းရှားတယ်ဆိုတော့ပြီးဆိုလဲစားနိုင်တဲ့လူတော့ကတော့အကြောင်းဖောက်ပါအောင်မှာထမင်းဆိုင်နေရှိတယ်ကြက်ဥပြုတ်ငုံပြုတ်လိုက်ရောင်းနေတဲ့လူတွေရှိတယ်ပေါ့နော်အဲ့တော့ဟိုကိုကပီပီရောစားတက်တယ်လမ်းမေးအစားစားစားတက်တယ်ဆိုရင်တော့အဆင်ပြေတယ်ဒါပေမဲ့ကိုကအဲ့လိုလမ်းမေးစားစားမစားတက်ဘူးဥမာအဆိုင်ရှိတဲ့လူတို့ဝန်ကိုက်တက်တဲ့လူတို့ဆိုရင်တော့ကိုကကိုအိမ်ကနေစင်ထမင်းနေဟင်းနေကြော်သွားလိုက်နော်မကြက်သားကြော်တော့ဘာတော့ထမင်းကတော့ဟိုမှာဝယ်စားလိုက်ပါဗျာထမင်းကြီးကြော်သွားဖို့ကလည်းအဆင်မပြေဘူးလေနော်အဲ့တော့ဒီကအချောက်ချမ်းနေကြော်သွားပြီးညဘိုက်စားတဲ့ခါကျရင်ကိုယ့်ကိုစားတကယ်လို့အိမ်တာအပေါ့ပါသွားချင်တယ်ဆိုရင်အဲ့မှာအိမ်တိန်ရှိတယ်သူတို့ပြောပြီးသွားခိုင်းလို့ရတယ်ဒါမိန်ကလေးတွေတော့ပြောတာပေါ့နော်ရေးတွေပဲချိုးလို့ရအဲ့ဒီလမ်းမှာကျွန်တော်တို့အိမ်တိန်နှစ်အိမ်လောက်ရှိတယ်ပေါ့နော်အဲ့ဒီအိမ်မှာပြောဆိုပြီးတော့ရေးတွေပဲချိုးလို့ရတယ်ယောက်ျားလေးကတော့ဗျာကြုံတဲ့နေရာခြုံတိုးလိုက်ရင်ရပါတယ်ပေါ့နော်အဲ့ဒီကနေစကျွန်တော်ညအိတ်တာပေါ့အိတ်အဲ9နာရီရောက်သွားပြီးတော့ကျွန်တော်တို့ခဏအဘောစားရပါခဏလဲလိုက်တယ်ပေါ့နော်လဲပြီးွားတဲ့ခါကျရင်အမကားပေါ်မှာပဲအိတ်လိုက်ပေါ့ခဏပါပဲ3နာရီခွဲလောက်ကြာရင်လူတွေကရုပ်စီရုပ်စီဖြစ်နေပြန်နိုးတာလည်းမယ်အဲ့တော့4နာရီမှာဆရာတော်ဘုရားကြီးကြောင်းကိုတောဖို့အတွက်ကားတွေကိုအကုန်လွှတ်လိုက်တယ်ပေါ့ဆရာတော်ဘုရားကြီးကြောင်းဝင်ထဲကိုဝင်မယ်ဆိုရင်ကားဟုံးတီးလို့မရဘူးစကားပြောလို့မရဘူးအေးစစ်စစ်ပဲဝင်သွားရမှာပေါ့နော်သူတို့ဒီဆရာတော်ဘုရားကြီးဝင်ထဲကိုကားဝင်ကြတဲ့အမရှိနေတဲ့ကပ်ပီးရတွေကပြောတယ်စကားမပြောပါနဲ့ဟုံးမတီးပါနဲ့အဲ့လိုစုညံမလုပ်ပါနဲ့ဆိုပြီးတော့တတိပေးတယ်ပေါ့နော်အမကားပါကင်တွေကတော့အများကြီးရှိပါတယ်ကားအစီးကျွန်တော်ထင်တယ်100 200လောက်အကောင်းဆုံးစမ်းတဲ့ကားပါကင်ကြီးပါနော်အဲ100ကား100 200လောက်ရှိတယ်တကယ်လို့ကိုယ်ကားကပြန်ထွက်ကျင်တယ်အဲ့နောက်မှပဲကျွန်တော်အခုကကျွန်တော်ကောင်းတဲ့ feedback တွေကိုအရင်ပြောတာနော်ဆရာတော်ဘုရားကြီးတောက်ဖူးတဲ့ခါမှာဒါကောင်းတဲ့ feedback လောက်ဆောင်အောင်မယ်လောက်ဆောင်ချက်တွေကိုကျွန်တော်ပြောအရင်ပြောပြတာပါနော်အဲ okay ကားပါကင်ထိုးပြရင်ကျွန်တော်တို့ဒီဆရာတော်ဘုရားကြီးဘယ်လိုကောင်းမလဲအပူဇော်ခံမဲ့နေရာမှာကျွန်တော်တန်းစီပြီးထိုင်ဆောက်ရတယ်ပေါ့နော်အဲခဏကျွန်တော်ပြောတဲ့အချိန်မှာ9နာရီကြာရင်ဆရာတော်ဘုရားကြီးကဟိုအောက်ကနေသူသတင်းတုံးနဲ့ကြောင်းရနေတဲ့ဆင့်ကျွန်တော်တို့ဒီအပူဇော်ခံတဲ့နေရာကိုဆုံးခံကြွတယ်အဲဆုံးခံကြွတဲ့အချိန်ကကျွန်တော်တို့ဒီဟိုပါပေါ့5မိနစ်5မိနစ်လောက်တော့ကြာမှာပေါ့အလုံးဆုံး10မိနစ်လောက်ပဲရှိမှာပေါ့နော်ပြီးတော့ဆရာတော်ဘုရားကြီးဥချပြီးတော့အဲဆရာတော်ဘုရားကြီးကိုလှူခြင်းတယ်ဆိုလို့ရှိရင်သွားကိုယ်တိုင်သွားလှူလို့မရဘူးဒီဘက်ကကကပ်ပီးရတယ်ထားရတဲ့အဆောင်ပေါ့သူတို့ဒီဟိုဓမ္မယုံခေါ်မလားပေါ့အမှဆရာတော်ဘုရားကြီးကိုလှူခြင်းတဲ့တင်ကန်းနေတို့အာဘာဒီညာတွေအကုန်လုံးအမှပဲလှူခဲ့လိုက်ပေါ့နော်အဲပတ်စံလှူခြင်းတယ်ဆိုရင်သူတို့ပတ်စံလက်မခံဘူးပတ်စံလှူခြင်းတယ်ဆိုရင်ဒီဘက်ကကျွန်တော်တို့မင်းတိတ်ဘာလဲမင်းဘိတ်တိတ်ခံဘုရားလားအဲ့ဒီဘုရားမှာဘုရားနေတင်နေတာရှိတယ်ပြီးတော့ကျွန်တော်တို့ဒီဟိုအဆောင်တွေစောင့်နေတာရှိတယ်ပတ်စံလှူခြင်းအဲ့အเจ้าမှာလှူလို့မရအောင်အမှသွားလှူမှပဲရထားပါအဲ့ဒါပြီးပါကျွန်တော်ကောင်းတဲ့ feedback တွေအများကြီးပြောပြပါပြီเนาะဆရာတော်ဘုရားကြီးကိုဖူးရတဲ့အကျိုးဟာကျွန်တော်တို့ပင်ပန်းတာတွေအကုန်ပြေပြောက်သွားတယ်အဲဆိုလို့ရှင်တာဆရာတော်ဘုရားကြီးရဲ့အဲတည်ငြိမ်ရင့်ကျက်တဲ့မျက်နှာဆရာတော်ဘုရားကြီးရဲ့ဒီလောဘဒေါသမောဟအကိလေသာတဏှာကင်းတဲ့မျက်နှာဟာထင်ဟပ်စေတယ်ပေါ့နော်ဒီလူတစ်ယောက်ကိုဒီဖုံးတစ်ယောက်ပေါ့နော်ဖုံးကြီးတစ်ယောက်ကိုကြည့်လိုက်မယ်ဆိုရင်ကိုယ်စိတ်ထဲမှာကျဉ်းနူးပီတိတစ်ခုဖြစ်ပေါ်စေတယ်ပေါ့နော်ဒါနံပါတ်1အချက်ပေါ့နော်အဆုတောင်းတာတော့ကိုယ့်ဟာကိုယ်ကြိုက်တယ်လို့စုတောင်းပါတော့ဆရာကြီးကိုလက်တက်စင်တာတော့ဘယ်လိုမျိုးလောက်အောင်မလဲဒါကကိုလက်တက်စင်တာကျွန်တော်ပြပြမယ်အဲ့ကျွန်တော်တို့အိမ်ဒီမှာအိတ်တယ်ဆိုရင်တော့အိမ်မှာရေချုပ်ကန်းအိမ်တာရှိတယ်ဗျာတကယ်လို့ကျွန်တော်တို့လိုကားလမ်းပေးမှာပဲကျွန်တော်တို့ဒီလိုအိတ်မယ်ဆိုရင်တော့အဲ့ဒီမှာအိမ်နေရှိပါတယ်အိမ်တစ်လုံးနှစ်လုံးတော့ရှိတယ်သူတို့ခွင့်တောင်းပြီးတော့သွားလို့ရပါတယ်အကုန်လုံးအဆင်ပြေပါတယ်အဲ့လောက်ထိလည်းဆိုရင်ဆရာမလိုပေါ့ဒါပေမဲ့ဘိုးတိုင်းနဲ့မှသွားတတ်တာတို့တိတ်တယ်မလားတချို့ကြတော့ဟိုရိုးရိုးအိမ်တာနဲ့မသွားတတ်ဘူးဘိုးတိုင်းနဲ့မှသွားတတ်တယ်အဲ့လိုကတိကများတဲ့လူတွေအတွက်ဆိုရင်တော့အဆင်မပြေဘူးနောက်တစ်ချက်ကတော့တက်ကြီးရွယ်ကြီးတွေတော့တိတ်အဆင်မပြေဘူးတက်ကြီးရွယ်ကြီးဆိုတော့အသက်အရန်ကြီးနေတဲ့ခါကျရင်လမ်းဘေးအိတ်လို့အဆင်မပြေတဲ့လူကြီးတွေရှိကောင်းရှိနိုင်မယ်အဲ့လိုဆိုလို့ရှိရင်တော့တိတ်တော့အဆင်မပြေဘူးပေါ့နော်အသက်အရန်ကြီးတဲ့လူတွေကတော့အဖုံးเจ้าမှာအိတ်မအိတ်ဘူးဆိုလို့ရှိရင်လည်း
ဒီဘယ်လိုခေါ်မလဲဆိုရွာတွေထဲမှာအိမ်ကြီးကျွန်တော်တို့တောင်းပြီးတော့နေလို့ရပါတယ်ပြန်သွားတဲ့ခါကျရင်တော့တို့နည်းနည်းလေးပတ်စံလေးပါလေးပေးလိုက်ပါဗျာနော်ဟိုသူတို့ကတော့ဘလောက်ပြေလို့တော့မပြောဘူးပေါ့ဗျာကိုကတော့စေနာရှိတော့သူတို့ပေးတာခဲ့လိုက်သူတို့ကတော့နည်းတယ်လည်းမပြောဘူးများတယ်လည်းမပြောပါဘူးအဲ့ရောက်မှရှိနေတဲ့ဘဲအိမ်မှမဆိုတဲလို့ရပါတယ်နော်ဟိုအရင်ဆုံးကားထိုးရလိုက်တဲ့အိမ်ကိုကျွန်တော်တို့ဆရာတော်ဖျားကြီးကိုတော့ဖူးတယ်ပေါ့နော်ဒီအိမ်မှာခဏတင်းမယ်တဲလို့ရတကယ်လို့တက်ကြီးရွယ်အိုပါလာမယ်ဆိုရင်ပြောတာပေါ့နော်အသက်80 80နော်အဲ့လိုအဲ့လိုရွယ်မျိုးပါသွားမယ်ဆိုလို့ရှိရင်တော့ကားပေးမှတန်းစီဘူးကတော့အဆင်မပြေဘူးဒါပေမဲ့အဲတက်တော့တက်တာဒန်ကိုဒန်ကောအဝေးကြီးဗျ။အော်ဒန်ကောအဝေးကြီးလေဆရာကြီး။အဲ့တော့တက်တော့တက်တာတော့မရှိဘူးပေါ့နော်။ဒါပေမဲ့ကိုမောင်းလာတဲ့ကားတညာလုံးအေယာကွန်နှိုးလို့ရမယ်။စီအကုန်ကြခံနိုင်တယ်ဆိုရင်တော့ကားပေါ်မှာပဲတက်ကြီးရွယ်ဦးလေးအဲဘယ်လိုခေါ်မလဲဆိုတော့ဟိုဟာဖြစ်လို့ရတယ်လေနော်။ပြောလို့ရတယ်။ Okay အဲ့တော့ကျွန်တော်ကောင်းတဲ့ feedback တွေအများကြီးပြောပြပါပြီနော်။အဲ့တော့ဆရာတော်ဘုရားကြီးစီကိုဘယ်လိုသွားရမလဲ။ဆရာတော်ဘုရားကြီးကိုဖူးမြော်တဲ့အခါမှာဘယ်လိုဆရာတော်ဘုရားကြီးကိုလှူတာဘယ်လိုဆိုဒါကတော့ဒီမှာတင်ပြီးသွားပြီ။ကျွန်တော်အခုထပ်ပြောမယ့်အကြောင်းအရာဆရာတော်ဘုရားကြီးကိုသွားဖူးပြီးတော့လူလိုနားမလဲတဲ့လူတွေအကြောင်းကိုပြောချင်လို့မင်းတကာဒီ live ကိုလွှင့်ခြင်းဖြစ်ပါတယ်ဖမကျွန်တော်ပြောခဲ့တဲ့ဖမဘိုင်းမှာတော့ကောင်းသော feedback တွေကိုကျွန်တော်ပြောခဲ့ပါတယ်ဒီဒုတိယဘိုင်းမှာတော့ဆရာတော်ဘုရားကြီးကယဟန္တာပဲဖြစ်ဖြစ်ဘုန်းကြီးပဲဖြစ်ဖြစ်ကိလေသာတဏှာကင်းနေတဲ့လောဘဒေါသမောဟကင်းနေတဲ့ဆရာတော်ဘုရားကြီးသွားဖူးတယ်တကယ်ဝိပဿနာနဲ့အဲဘလော့ခ်ကနီးစပ်ပြီးတော့တရားအထုတ်နေတဲ့ဆရာတော်ဘုရားကြီးကိုသွားဖူးနေတဲ့လူတွေရဲ့စိတ်မှာဘလို့ရှိလဲဆိုတော့ကျွန်တော်ပြောပြမယ်ကားစီဘူကတော့အခုစီဈေးနဲ့ဆိုရင်တော့ကျွန်တော်တို့ဟိုဘလောက်ကြာမယ်3သိန်းနီးပါးလောက်ကြာမယ်ဟိုမှာကိုဇေယျမြင့်ရေးတယ်လို့ပဲ3သိန်းလောက်တော့ကြာမယ်အဲ့တော့ရွှေဘူကလည်းဟိုထီကတသိန်းခွဲတသိန်းခွဲဆိုတော့အသားပြန်3သိန်းလောက်တော့ကြာမယ်ဒါတော့ကျွန်တော်တို့ဟိုဝင်နေဒီထွက်တယ်တော့ရှိတာပေါ့ဗျာကိုယ့်အကူရောက်ပြီးတော့ပြန်ဆင်းလာမယ်ဆို2သိန်းကျော်လောက်တော့ကြာမှာပေါ့ကားစီဘူကဒါကကျွန်တော် engine power 1.8 ကားပေါ့နော်engine power 2တွေ3တွေဆိုရင်တော့မပြောတတ်ဘူးပေါ့နော်ဒီထက်ပိုကုန်ကုန်သွားနိုင်တယ်ပေါ့ engine power ကြီးရင်ကြီးလို့ကားစီစီကြီးမယ်ဒါတော့ကိုပိုင်ကားနဲ့သွားတဲ့လူတွေတော့ပြောတာ okay အာပြီးသွားပြီအဲ့တော့ဆရာတော်ဘုရားကြီးကိုဖူးလဲရတာလဲအရင်ကို့အတွက်ပီတိဖြစ်မိတယ်အဲကျွန်တော်တက်တန်းတခြားမှာအဲဒီလိုဆရာတော်ဘုရားကြီးရဲ့အဲတန်မြတ်ဆရာတော်ဘုရားကြီးရဲ့ဒီမဟာဗောဓိမြိုင်ဆရာတော်ဘုရားကြီးရဲ့အဲဘုန်းကြီးနဘာဖူးလိုက်ရတာကိုတော့တော်တော်ကန်ထူးတယ်လို့ယူဆပါတယ်ဒါတော့ကောင်းတဲ့ဘက်ကဆိုးတဲ့ဘက်ကအခုပြောပြီနော်ဆရာတော်ဘုရားကြီးကိုသတ်ဖူးတဲ့လူတွေထဲမှာအောက်တန်းကျတဲ့လူတွေပါတယ်နော်လူလိုနားမလဲတဲ့လူတွေပါတယ်လူစိတ်မရှိတဲ့လူတွေပါတယ်ဆရာတော်ဘုရားကြီးကိုသတ်ဖူးတဲ့အခါမှာနော်နောက်ကားသမားတွေငှားသွားတဲ့ကားသမားတွေလူစိတ်မရှိတဲ့ကားသမားတွေရှိတယ်ပတ်စံရရင်ပြီးရောဆိုပြီးတော့နော်စေတနာမပါဘဲနဲ့ဖရာဘူးရင်နေလိုက်ပို့နေတဲ့ driver တွေပါတယ်နော်ပြီးတော့ဟိုကိုယ့်ရဲ့တကူကောင်းဆန်တဲ့လူတွေပေါ့နော်ဘယ်မှာပြည့်တနာစတက်လဲလို့ပြောမယ်ဆိုလို့ရှိရင်ရွှေဘူမျိုးကထွက်လာပြီးတော့ဆရာတော်ဘုရားကြီးကိုသွားတဲ့လမ်းမှာကားတစီလုံးဝပေးမကြော်ခိုင်းလုံးဝပေးမကြော်ခိုင်းဘူးကားလမ်းလဲရှင်ဒီဘက်ကြော်မယ်လို့ဒီဘက်ကိုကားပိတ်မောင်းတယ်ဟိုဘက်ကြော်ရင်ဟိုဘက်ကိုကားပိတ်မောင်းတယ်နော်ကားလမ်းကမှကျွန်တော်နှစ်ဟိုပါပေါ့နှစ်လမ်းမောင်းတော့မှတော်တော်ကျင်းတဲ့လမ်းသူလဲရှင်ကမြန်မြန်ဆက်ဆက်မောင်းတာမဟုတ်ဘူးကိုကနောက်ကကြော်တက်မယ်ဆိုကားပိတ်မောင်းတဲ့ဖျားဘူးကြီးမောင်းတဲ့ driver ပေါ့နော်ပြက်နာစတက်တယ်ဖြစ်ကျင်တော့ကျွန်တော်ကားကသူ့ကားကိုကြော်သွားတယ်ကျွန်တော်တငယ်ချင်းအဲ့ဇေယျမြင့်ကကျွန်တော်နောက်မှာအဲ့တော့သူ့ကားကကျွန်တော်တို့ကားနှစီးကြားထဲကိုရောက်ပါတယ်သူကကျွန်တော်ကားကိုလည်းပိတ်မောင်းတယ်ကျွန်တော်မရရတဲ့နေနဲ့သူ့ကားကိုကြော်တက်သွားတယ်အဲ့တော့ကျွန်တော်ကားကိုပဲပိတ်မောင်းတာလားလို့ကျွန်တော်ကားဘက်မှန်နေကြည့်နေတော့သူကကျွန်တော်တငယ်ချင်းကားကိုပါသူကထပ်ပိတ်မောင်းတယ်ကျွန်တော်တငယ်ချင်းကနောက်ကနေမီးတောက်တယ်ဟွန်းတီးတယ်လုံးဝမကြော်ပေဘူးအဲ့ဒါကျွန်တော်လည်းပြစ်ချင်ရာဖြစ်ဆိုလမ်းမလေကောင်မှာကျွန်တော်ကားကိုကျွန်တော်သူ့ကားကိုပိတ်ရပ်လိုက်တယ်အဲ့တော့ကားတပီးမေးတဲ့အခါမှာရံဖြစ်ရတယ်စကားများရတယ်ဆရာတော်ဘုရားကြီးရဲ့ကြောင်းကိုတောက်ဖူးတဲ့အခါမှာမလိုလားအပ်နဲ့လမ်းမှာရံဖြစ်ရတယ်စကားများရတယ်အငင်းကုန်တွေဖြစ်ရတယ်ပေါ့နော်အဲ့တော့သူပိတ်မောင်းတာကိုလည်းမြင်တယ်အနောက်ကကျွန်တော်တငယ်ချင်းလည်းမြင်တယ်တခြားကားတွေလည်းမြင်ဒါဟိုငင်းနေခံပြီးတော့အနောက်ကဟွန်းတီးတာ तू မကြောက်ဘူးတဲ့အနောက်ကမီးတောက်တာလည်း तू မကြောက်ဘူးတဲ့ကားသမားတယောက်ဟာအနောက်ကဟွန်းတီးနေလားအနောက်ကမီးတောက်နေလားတော့မှမမြင်ဘူးဆိုကားမောင်းသားမနေတော့လေအဲ့တော့ဆရာတော်ဘုရားကြီးအကြောင်းကိုရောက်ခင်မှာအဲ့လိုလူ့ကွာစာတွေနဲ့တွေ့ခဲ့ရတယ်။
ကားလမ်းကိုပတင်ကြီးကိုပိတ်မောင်းတာနော်ဘယ်ဘက်ကကြောင်မဲ့ဆိုဘယ်ဘက်ကိုပိတ်မောင်းနေညာဘက်ကကြောင်မဲ့ဆိုညာဘက်ကိုပိတ်မောင်းနေလုံးဝအကြောမခံဘူး15မိနစ်ထိသူ့ကားကိုကြော်ဖို့အတွက်နှီးမျိုးစုံစူးစမ်းတယ်လုံးဝမပေးဘူးနောက်တော့မှကျွန်တော်သိတာကသူကကားတန်းစီရတယ်ကားတန်းစီတဲ့အတွက်ကြောင့်သူ့ကားကိုကျွန်တော်တို့ကားထက်သူကအရင်တန်းစီခြင်းနဲ့စိတ်နဲ့ကျွန်တော်တို့ပိတ်မောင်းတာဘလောက်ထိအောက်တန်းကြလဲကြည့်စမ်းသူ့ကားကိုကြော်သွားမှဆိုလို့ဆရာတော်ဘုရားကြီးကျောင်းဝင်းထဲကိုရောက်တဲ့ခါမှာကားတန်းစီတဲ့ခါကျရင်သူ့ကားအရှိရောက်အောင်ဆိုပြီးနောက်ကကားကိုပိတ်မောင်းတာတစည်းရမုံတော့အကုန်လုံးကိုပိတ်မောင်းတာအဲ့လိုအောက်တန်းကြတဲ့ကားမောင်းသမားတွေနဲ့ခင်ဗျားတို့ကြုံရလိမ့်မယ်တကယ်တော့သူကနေရာဦးချင်းတာကားပါကင်နေရာဦးချင်းတာကားတန်းစီတဲ့ခါမှာသူအရှိရောက်ချင်းတာအလောဘအဲ့တော့ကားတန်းစီတဲ့နေရာမှာမြန်မြန်မောင်းချင်းနေဆိုရင်လေကိုကကိုစပီတင်ပြီးမောင်းပါတနာယူတကီလိုကီလိုဘယ်လောက်နဲ့မောင်းမလဲကီလို130နဲ့မောင်းပါ140နဲ့မောင်းမောင်းလေကိုကဖြည်းဖြည်းမောင်းတယ်နောက်ကကားကြော်တော့လေအကြော်မခံနဲ့အဲ့လိုအောက်တန်းစားတွေလည်းအဲ့ကိုလာတယ်လို့ပြောချင်တာအဲ့လိုအောက်တန်းစားတွေလည်းရောက်လာတယ်နော်အဲ့တော့ကားပေါ်ကမိန်ကလေးတွေကဆင်ဖျားဖူးတွေကပြင်ကျွန်တော်တို့နဲ့ဇကားတွေကများနိုင်ဝက်တော့ဆရာတော်ပြားကြီးကိုမဖူးရတယ်ကိုပြဿနာအရင်စဖြစ်ပြီလမ်းမှာမဖြစ်လို့လည်းမရဘူးလေကျွန်တော်ကားကိုလည်းပိတ်မောင်းနေအနောက်ကပါလာတဲ့ကျွန်တော်တငယ်ချင်းကားကိုလည်းပိတ်မောင်းနှစ်စီးလုံးပိတ်မောင်းတာသူကတစ်စီးတည်းမဟုတ်ဘူးအဲ့တော့ကျွန်တော်ကားကသူ့ကိုကြော်သွားပြီဆိုတော့ကျွန်တော်ဘတ်မှန်နေကြည့်နေကျွန်တော်တငယ်ချင်းကားကိုသူလမ်းပေးမလားဆိုတော့လုံးဝမပေးဘူးကျွန်တော်တငယ်ချင်းကနောက်ကနေမီးတွေတောက်တယ်သူဟုံးနေတီးတယ်မသိချင်အောင်ဆောင်နေတယ်ကျွန်တော်တငယ်ချင်းကဒီဘက်ကိုကြော်မယ်ကြံရင်သူကဒီဘက်ကနေဖိနေလိုက်ပိတ်တယ်အရှိကိုကြော်ရင်အရှိကိုပိတ်တယ်ဘေးကိုကြော်ရင်ဘေးကိုပိတ်တယ်သူဘာလုပ်လဲကျွန်တော်စဉ်းစားလို့မရအဲ့ကျွန်တော်မထူးတော့ဆိုလမ်းမကလေးကောင်းမှာကားကိုလို့ကန့်လိုက်ရပ်လိုက်သူကလည်းမောင်းလို့မရသူမောင်းချင်းကျွန်တော်ကားကိုတိုက်ပြီးမောင်းဆိုတော့အဲ့လိုတားပြီးတော့မှသူနဲ့ရှင်းခဲ့ရတယ်ကဲအိုက်ကနေထားလိုက်တော့အိုက်ကနေကြော်သွားကြော်သွားတော့ဆရာတော်ဖျားကြီးကိုဖူးဖို့တော့ကားတန်းစီတဲ့အခါမှာစားကြတောက်ကြတော့ဗောဗျာဘိုက်စားကြတော့နော်ကိုစီကိုစီစားကြတောက်ကြအကျွတ်ကျွတ်အိတ်တွေရေတန့်ဘူးတွေသမင်းဘူးတွေဖော့ဘူးတွေစားကြတောက်ကြတော့ဗောနော်ညမှာစားကြတယ်တောက်ကြတယ်နော်မနေ့ဆရာတော်ဘုရားကြီးကိုတောက်ဖူးတဲ့အခါမှာအဲ့ဒီကားလမ်းတန်းစီထားနေတဲ့လူတွေကအမိုက်ကိုကိုမိုက်ကိုကိုမသိမ်းသွားဘူးကိုကားထွက်တဲ့အမိုက်ကိုကြွကြွနဲ့တေချာထည့်ပြီးတော့ကိုကားအနောက်ဖုံးထဲကိုထည့်ထည့်အမိုက်ပြစ်လို့ရတဲ့နေရာမှာမပြစ်ဘူးလမ်းမမှာဒီတိုင်းပလဲထားတဲ့ရေတန့်ဘူးကွန်တွေပလတ်စတစ်တွေဖော့ဘူးတွေအောက်တန်းဘလောက်ကြတယ်နိုင်ငံကြီးသားလုံးဝမပီတော့စီးလာတဲ့ကားတွေကကားအကောင်စားတွေတိန်းကို1000ကျော်တန်းကားတွေရောတိန်းကို900ကျော်တန်းကားတွေရောစီးပြီးတော့အမိုက်တိန်းရမယ်ဆိုတဲ့တံမိုးလေးတော့နားမလဲဘူးဆရာတော်ဘုရားကြီးသွားတဲ့လမ်းတောက်လျှောက်မှာအကုန်အမိုက်ပုံကြနေရောကားအစီး100 200ကထွက်လာတဲ့အမိုက်ကိုကြည့်စမ်းကို့အမိုက်ကိုကိုမတင်းကြအောင်အမိုက်တင်းရတယ်ရှက်စရာလားကိုစားထားတဲ့အမိုက်ပဲဓမင်းဘူးဆိုရင်ဓမင်းဘူးကိုကြွကြွတဲ့ထက်ရေဘူးဆိုရင်ရေဘူးလေးကိုကြွကြွတဲ့ထက်ဒါဆိုရင်ဆရာတော်ဘုရားကြီးသွားတဲ့လမ်းမှာတက်နဲ့ရှင်းချင်းမဖြစ်နေဘူးလားအခုဆရာတော်ဘုရားကြီးသွားတဲ့လမ်းမှာမနဲ့မိုးလင်းလဲလင်းရောနေရောင်ကြီးလဲထွက်ကောင်အမိုက်ပုံကြနေရောဘေးပတ်ပတ်လဲမှာအကုန်ကြွကြွအိတ်တွေရောပလတ်စတစ်တွေရောအပီးွားတဲ့ခါကျတော့ရေတန့်ဘူးခွန်နေရောစောက်ကလုံးနေတာပဲအဲ့လိုမျိုးလင်းကားရက်လောက်ဆရာတော်ဘုရားကြီးကြောင်းကလူတွေထွက်မရှင်းနိုင်ဘူးဆိုရင်အဲ့ဆရာတော်ဘုရားကြီးသွားတဲ့လမ်းမှာအမိုက်ပုံမျိုးဖြစ်သွားဘူးလားအဲ့လောက်တော့မှလူစီကနားမလဲဘူးလားလမ်းဘေးမှာအမိုက်ဆိုတာကျွန်တော်ပြောတာပြားကြွကြွရှိနေတာပဲကိုစားသားပြီးတော့အမိုက်တွေအကုန်လုံးကြွကြွတွေကိုထည့်ထားရေတန့်ဘူးတွေထည့်လို့မရဘူးလားနော်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့တာလေးကိုကြွကြွနဲ့ချီပြီးတော့ကားနောက်မှာထည့်လို့ရရဲ့သားနဲ့ဘာဖြစ်လို့ဆရာတော်ဘုရားကြီးလိုမျိုးဒီတကက်တကိုးကြီးပါတယ်ဆိုတော့ဆရာတော်ဖုံးကြီးပါတယ်ဆိုတော့ဆရာတော်ကိုသွားတော်မှာလူစီကန်းနားမလဲတဲ့လူတွေတော့ဖူးတာကြာလာရင်ဆရာတော်ဘုရားကြီးကြောင်းပြုံယုံမဲရှိတော့မယ်မပြီးသေးဘူးနော်အဆက်ပြောအောင်ပါပြောချင်လို့အားကြီးလို့ဒီလိုက်ကိုလွှင့်တာနော်အမိုက်တွေမသိမ်းကြဘူးပြန်လာတဲ့ထောက်လျှောက်မှာအမိုက်တွေတန်းစီနေရောတစ်ရှူးတွေရေတန့်ဘူးတွေနော်ပြီးွားရင်စနိုးတာဝါတွေပါတကုတ်တော့ဘာလို့ဘာမှမကောက်ပါဘူးဆရာတော်ဘုရားကြီးကိုဖူးဖို့ပဲတည်တယ်အဲ့ဆရာတော်ဘုရားကြီးကြောင်းဝင်းနဲ့ရောက်နေဆက်ပြောအောင်မယ်အဲ့တော့ကျွန်တော်ပြောပြတာနောက်သွားတဲ့လူတွေကိုယ့်အမိုက်ကိုကိုယ့်ကိုတင်းကြပါနော်ကိုယ့်ရဲ့စားရတဲ့အမိုက်တွေကိုကိုယ့်ဟာကိုယ်တင်းခြင်းအဖြစ်ဆရာတော်ဘုရားကြီးကြောင်းကိုကုညီပါနော်နေ့စဉ်နဲ့အမျှနေ့စဉ်နဲ့မြလာတဲ့လူတွေရဲ့အမိုက်တွေဘလောက်များသွားမလဲဆိုတာစဉ်းစားကြည့်ပါဗျာเนาะအဲ့တော့ပြောစရာရှိတာကျွန်တော်ပြောပါမယ်အဲ့လိုလူဒန်းစားတွေပါလာရင်နောက်တစ်ခါအဲ့လိုနောက်သွားတဲ့လူတွေအဲ့လိုမျိုးမဖြစ်အောင်တော့ကျွန်တော်ကတော့သတိပေးရမှာပဲเนาะဒါကတော့ကျွန်တော်ပြောရှင်းရှင်းလေးကျွန်တော်တို့စားတဲ့အမိုက်ကျွတ်ကျွတ်ကြီးနဲ့နှစ်ထုပ်
ထွက်တယ်အကောင်လုံးကျွန်တော်တို့အမိုက်ထဲကိုကျွန်တော်ထည့်တယ်ရေတံဘူးတွေကျွန်တော်တောက်ထားရှိတယ်စနိုးတာဝါတွေရှိတယ်နော်အဲ့ဒါတွေအကောင်လုံးထည့်ပြီးကျွန်တော်တို့ကားနောက်ဖုံးထဲကိုတင်လိုက်တယ်ရွှေဘူရောက်တော့မှအမိုက်ဖုံးထဲကိုကျွန်တော်ပြစ်လိုက်တယ်ဒါဟာကျွန်တော်တို့အတွက်ဘာမှအပန်းမကြည့်ဘူးအဲ့တော့အဲ့လိုမျိုးအခုဒီနေ့မနှက်ဖန်ဆိုရင်လည်းဒီတိုင်းပဲထက်လာအောင်ပါပဲကိုစားတာတောက်ထားတဲ့အမိုက်တွေတော့ကိုမရှင်းနိုင်မနဲ့လမ်းမမှာပလဲထားတဲ့စိတ်တက်နဲ့ဆရာတော်ပြရဲ့တပ်ဖူးတာမပြောတော့ပါဘူးမပြောတော့ပါဘူးเนาะအဲ့တော့အိုက်ကနေတစ်စင်းထားလိုက်တော့ပြေးသွားပြီဆရာတော်ဘုရားကြီးចောင်းငင်းတဲ့ကိုရောက်သွားတယ်သူ့ထက်ငါအရင်ဆရာတော်ဘုရားကြီးကိုအရှိရဖူးကျင်ကြတယ်เนาะဆရာတော်ဘုရားကြီးကိုအရှိတန်းကနေဖူးကျင်ကြတယ်မိမယောက်ျားအကုန်ပါတယ်ဆရာတော်ဘုရားကြီးကြွလာရင်ဆရာတော်ဘုရားကြီးကိုအရှိတန်းကနေဖူးကျင်ကြတယ်နေရာလူကြတယ်ကဲចောင်းငင်းတဲ့လဲဝင်ရောကပ်ပြရဘာပြောလဲဆိုတော့နေရာမလူပါနဲ့နေရာမလူပါနဲ့နေရမဦးထားပေးပါနဲ့နေရမလူကြပါနဲ့ဘဒုဥမာလဲနေရမဦးနေရလဲဥလို့မရဘူးနေရလဲလူလို့မရဘူးကိုရောက်တဲ့နေရကိုဝင်ထိုင်လိုက်ကိုအရှိရောက်ရင်လည်းအရှိထိုင်လိုက်နောက်ရောက်ရင်လည်းနောက်ထိုင်လိုက်ဟိုးနောက်ရောက်ရင်လည်းနောက်ထိုင်လိုက်အဲ့လိုမဟုတ်ဘူးတယောက်နဲ့တယောက်နေရဦးထားကြတယ်ကိုကအရှိဆုံးရောက်သွားပြီဆိုကိုရဲ့တငယ်ချင်းကိုထိုင်စေခြင်းလို့ကိုရဲ့ဖက်နှက်ကိုဘေးနားမှာချထားတယ်ဟိုးကဆရာတော်ဘုရားရဲ့ကပ်ပိယကဟိုပြောနေတာအခောက်ပေါင်းလဲရည်တွက်လို့မရအောင်နေရာမဥကြပါနဲ့ရောက်ရောက်တဲ့နေရာကိုသွားပြီးတော့ထိုင်ပါဘဒုမနေရာမဥပါနဲ့လို့ဒီလောက်ထိအပင်ပန်းခံပြီးတော့သူတို့မှာအခောက်တရာအခောက်နေရာမကဟိုဘက်နဲ့ဒီဘက်နဲ့ဟိုဘက်နဲ့ဒီဘက်နဲ့လိုက်ပြောနေတာတော့မှနေရာဥတဲ့လူတွေရှိသေးတယ်ကဲဘယ်လိုပြောမလဲသူ့တငယ်ချင်းအတွက်သူ့သားအတွက်သူ့သမီးအတွက်နေရာဥပေးထားတယ်အရှိမအဲ့ဒါနဲ့ရန်ဖြစ်ကြပါလေရောအဲ့ဒါနဲ့ရံဆရာပြောဆရာတော်ဘုရားကြီးအောက်ကနေမကြွလာတယ်ဘူးအမှနေရလူနေတဲ့လူတွေရံဖြစ်နေပြီเนาะဟိုဘက်ကကပ်ပိယတွေကနေရမလူနဲ့အရှိတိုးတိုင်အရှိတိုးတိုင်လို့ပြောတယ်အမှအရှိလေတိုးတိုင်ဟဲ့ဒါငါနေရလူလာမှာလူရှိတယ်အမှစကားတွေကစများကြအောင်အာယုံတတ်မှာအာယုံတတ်မှာစကားတွေများကြအောင်ဆရာတော်ဘုရားကြီးကမကြွလာတယ်ဘူးဒီမှာနေရလူပြီးပြဿနာတွေတက်နေကြပြီဂောဘကကလည်းအကြိမ်ကြိမ်အခါခါရေရင်ကြည်ကြည်လက်အုပ်ချီပြီးတော့ပြောတာဘုရားဂောဘကဆရာတော်ဘုရားရဲ့ကပ်ပိယတွေကနော်လက်အုပ်ချီပြီးတော့တေးတေးချာချာကြာကြာနာနာဆရာတော်ဘုရားကြီးကိုဒီလိုမလုပ်ပါနဲ့အဲအဲ့လိုမျိုးတွေမလူကြပါနဲ့ဒီလောက်ထိပြောနေတာတော့မတယောက်နဲ့တယောက်နေရာလူကြတယ်လေဗျာစဉ်းစားကြည့်အောင်ကိုရောက်နေတဲ့နေရာမှာကိုရဲ့ဘေးမှာကိုတငယ်ချင်းကိုထိုင်စေခြင်းနဲ့စိတ်နဲ့လောဘဒေါသမောဟစိတ်နဲ့ဆရာတော်ဘုရားကြီးကဆုံးကမကြွလာလေကိုမနဲ့အာယုံတက်9နှစ်လောက်ပဲရှိသေးတယ်အမှနေရလူတဲ့ပြဿနာစပြီနေရလူတဲ့ပြဿနာစပြီးတဲ့ပြင်ကိုနေရရနေတဲ့လူကလည်းတနေရာထဲမှာမထိုင်ဘူးဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်အဲ့ဒီမှာလည်းပြဿနာထားတတ်ပြန်အောင် तू ကအရှိဆုံးတက်မှာရထားတယ် तू ကသူ့နေရာမှာ तू မထိုင်ဘူးဟိုတွက်လိုက်ဒီထွက်လိုက်ဟိုဝင်လိုက်ဒီဝင်လိုက်ဆိုတော့သူ့ရဲ့နေရာကိုတခြားလူတွေကသွားထိုင်တယ်ထိုင်တဲ့ခါကျသူပြန်လာတာငါနေရတဲ့ကျွန်တော်တို့အမှနေရဝယ်ထားတာမရှိဘူးလေဟမ်အဲ့တော့ကျွန်တော်ပြောချင်တဲ့ပုံစံကနေရမလူနဲ့လို့ပြောမလူနဲ့ကိုရောက်တဲ့နေရာမှာကိုထိုင်လိုက်ကိုကန်ရနောက်ဆုံးတန်းမှာရောက်တယ်ဆိုရင်နောက်ဆုံးတန်းမှာထိုင်လိုက်ကိုကန်ရရှေ့ဆုံးတန်းမှာရတယ်ဆိုရင်ရှေ့ဆုံးတန်းမှာထိုင်လိုက်ပြီးတော့ထိုင်ပြီးွားရင်လည်းဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်မလုံနဲ့လေလူလိုနားလေလေအသက်တရာကြီးတော့40 50နာကတ်နေပြီနော်သားတွေတမိတွေမြီးတွေမြစ်တွေဖြစ်နေပြီဒီလောက်ထိလူရင်ကျင်းမှုလူစည်းကမ်းလူတန်မှုနားမလဲပဲနဲ့ဘာလို့သူများကိုဒုက္ခပေးပြီးဖျားတော့ဖူးနေသေးလဲနေရဘာလို့ဥဟိုမှာဂောဘကလက်အုပ်ချီပြီးတော့အခါတရလောက်နေရမဥကြပါနဲ့နေရမဥကြပါနဲ့ပြောတာတော့မှငါသားအတွက်ငါတမိအတွက်ငါတငယ်ချင်းအတွက်ဟိုဟာအတွက်ဒီဟာအတွက်နဲ့ခမနေရလူနေတော့ဆရာတော်ဘုရားကြီးကမကြလာတယ်ဒီမှာဒေါသမောဟစိတ်ကမဖြစ်နေဘူးလားလူတိုင်းလူတိုင်းမှာတော့ဘယ်သူမှအဆင်မပြေဘူးဆရာတော်ဘုရားကြီးကိုဖူးကျင်တဲ့စိတ်နဲ့သွားကြတာလမ်းဘေးမှာပဲလေဘယ်သူမှမအိတ်ချင်ဘူးအိတ်ရပြတ်ထားတဲ့ဒဏ်တွေလမ်းဘေးမှာအိတ်ထားတဲ့ဒဏ်တွေကြောင့်လူတွေကအလိုလိုနေရုံစိတ်ကအနည်းနဲ့အများတော့ဒေါရတော့ထွက်နေမှာပဲဒါပေမဲ့ဆရာတော်ဘုရားကြီးကိုဖူးကျင်လို့တာဒီစိတ်ကိုဖျောက်ပြီးတော့နေနေဟိုကြတော့နေရထက်လို့ရအာတစ်ချက်နောက်တစ်ချက်ခလေးငယ်တွေခေါ်လာတယ်မွေးကင်းစားခလေးတွေခလေးမွေးကင်းစားခလေးမဟုတ်ပါဘူးအသက်အမှ9နှစ်တော့3နှစ်တော့ခလေးတွေခေါ်လာတယ်အဲ့တော့ဆရာတော်ဘုရားကြီးကမကြွလာသေးဘူးဆရာတော်ဘုရားကြီးကမကြွလာသေးဘူးဒီမှာခလေးတွေကអော်နေပြီអងငယ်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 ဆိုတော့အဲ့တော့ခလေးတစ်ယောက်អော်တာမဟုတ်ခလေးကဘိုင်းလူអော်တာတက်မလားဟို10ယောက်15ယောက်လောက်ကဘိုင်းလူអော်လိုက်တဲ့ခလေးငိုတဲ့အတန်ခလေးអော်တဲ့အတန်က
ကျွန်တော်တို့စဉ်းစားကြည့်လိုက်လေဗျာပြီးတော့မနေ့9နာရီတိတ်ဆိတ်နေတဲ့အချိန်မှာခလေး10ရောက်15ရောက်လောက်ကဘိုင်းတူអော်လိုက်မယ်ဆိုလို့ရှိရင်အဲ့ဝင်းကြီးတစ်ခုလုံးဘာဖြစ်သွားမလဲခလေးတွေဆိုတာနားလဲတာမဟုတ်ဘူးလေနော်အဲ့တော့အဲ့လိုပြောလို့ခလေးတွေကိုအပြစ်တင်တာလည်းမဟုတ်ဘူးခလေးအမေဖေတွေကိုလည်းပြစ်တင်တာမဟုတ်ဘူးဟာဖူးခဲ့ရတဲ့အချိန်မှာဒီလိုမျိုးတွေကြုံတွေ့ခဲ့ရတယ်ဆိုတဲ့အကြောင်းကိုပြောပြပေးတာနောက်တစ်ခါအရက်တောက်ပြီးတော့မောင်းလာတဲ့ကားစရာကျွန်တော်တို့ဘေးမှာလာကြတယ်အရက်ကမူးနေတယ်လူမန်းသူမန်းမသိဘူးကားစရာဘလို့မောင်းလာလဲတော့မသိဘူးသူကလိုက်စီးတဲ့လူကတော့ဘလို့အသက်နဲ့ဖက်နဲ့ထုတ်ပြီးတော့ဘလို့ဆရာတော်ဘုရားကြီးအကြောင်းကိုရောက်လာလဲမသိဘူးအရက်နဲ့ထောင်းပြီးတော့မျက်လုံးကနီးရဲနေပြီးတော့ကျွန်တော်တို့ဘေးနားမှာရောက်လာတယ်ဟိုလူကိုစလိုက်ဒီလူကိုစလိုက်အတန်အော်ကျဲအော်ကျဲနဲ့အရက်ကတောက်ထားတော့အတန်အော်ကျဲအော်ကျဲနဲ့ဟိုဘက်ကမိန်းကလေးတွေကိုလှမ်းစလိုက်ဒီဘက်ကလူတွေကိုလှမ်းစလိုက်ဆိုတော့ကားငါသွားတဲ့လူတွေဆရာတော်ဘုရားကြီးအကြောင်းကိုသွားမှာကိုယ်ကားသမားအရက်တောက်လားမတောက်လားတေးသေးချာကြည့်ပြီးတော့မှငါသွားမဲ့နေရာတန်ဃာတော်တကယ်ဝန်းနီးနဲ့အညီနေတဲ့တန်ဃာတော်သွားဖူးမယ်ယဟန္တာဆိုလည်းဟုတ်တယ်နော်ကိုယ်ကားသမားအရက်တောက်ထားရင်အရက်မတောက်ဖို့အတွက်ပြောရမယ်အဲ့တော့အဲ့လိုအရက်တောက်လာတဲ့ကားသမားတွေဆရာတော်ဘုရားကြီးကိုဝင်ဖူးပြီးတော့ဟေးလားလားလှုပ်ပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့အများသူကဒုက္ခရောက်အောင်လှုပ်နေတဲ့ပုံစံတွေအများကြီးရှိတယ်အဲ့ဒါအရက်မူးသမားတွေမနေ့၄နာရီပဲရှိတယ်ရက်နဲ့ထောင်းနေပြီတော့ဘယ်လိုတော့ပြောကြမလဲဆိုတော့ကာသမားဆိုတာတောက်တက်တယ်စားတက်တယ်နားလေတယ်တောက်ပါစားပါကိုကြိုက်လို့ကိုလှုပ်တာเนาะဆရာတော်ဘုရားကြီးကိုဖူးချင်လို့ဖူးတာတကန်တော့တောက်တာတကန်တော့ကျွန်တော်အဲ့လောက်ထိနားလေတယ်ဒါပေမဲ့လူမန်းသူမန်းမသိအောင်တောက်ထားတာကြီးကတော့အဆင်မပြေဘူးเนาะလူလူသူလူတောက်ရမယ်เนาะကိုကအရက်ကြိုက်တယ်မတောက်ရမနေနိုင်ဘူးဆိုလဲတောက်လူလူသူလေးတော့တောက်ဘေးနားမှာရှိတဲ့ပတ်ဝန်းကျင်တွေပါအကုန်လုံးစိတ်အနှောက်ရှက်ဘေးနားမှာရှိနေတဲ့လူတွေပါစိတ်အနှောက်အယှက်ဖြစ်တဲ့အထိတောက်တာတော့အဆင်မပြေဘူးဒါတော့ပြုဝင်လင်းပြောတာနော်ပြီးတော့ဟိုကဓာတ်ပုံမရိုက်ပါနဲ့လို့ပြောနေတယ်ဆရာတော်ကြီးဖြားကြီးလာတော့ဆရာတော်ဘုရားကြီးကဒီလမ်းအမှရှောက်လာမှာအဲ့တော့မှနောက်မှရှိနေတဲ့လူတွေမမြင်အောင်ဒီလိုထပြီးထိုင်နေတဲ့လူတွေကရှိသေးတယ်ဆရာတော်ဘုရားကြီးကိုမမြင်ရတာလည်းမဟုတ်ကိုကအရှိဆုံးတန်းဆရာတော်ဘုရားကြီးကိုမြင်ရတယ်အဲ့ဒီမြင်ရတာကိုအားမရအောင်ဒူးထောက်ပြီးတော့ဆရာတော်ဘုရားကြီးကိုထရှိခိုးတယ်ဆိုတော့အနောက်မှရှိနေတဲ့လူတွေကဆရာတော်ဘုရားကြီးကိုမြင်ရပါအောင်မလားကိုကျင်းစာစိတ်လေးမွေးလေးကိုကအရှိဆုံးတန်းရနေတယ်ဆရာတော်ဘုရားကြီးကိုမြင်ရတယ်ဒီတိုင်းပဲဖူးတော့လေဘာဖြစ်လို့မတက်ရတာတို့ဒူးထောက်တာဆိုအနောက်ကလူတွေကဘယ်လိုလို့မြင်ရတော့မှာလဲကျွန်တော်ပြောတာအဲ့တော့တယောက်နဲ့တယောက်ကိုကျင်းစာစိတ်မရှိဘူးလားငါဖူးရရင်ပြီးရောကွာအနောက်ကလူတွေဖူးရချင်းဖူးကမဖူးရချင်းနေမြင်ရချင်းမြင်ရမမြင်ရချင်းနေဆိုတော့စိတ်ဓာတ်မျိုးကလည်းအောက်တန်းမကြဘူးလားကိုကနောက်မှာဖူးချင်းတဲ့လူတွေစောင့်နေတာတပုံကြီးအဲ့ဘာလို့ဆရာတော်ဘုရားကြီးရောက်တာကိုလည်းမြင်နေရတာဘာလို့ထဖူးစရာလိုလဲဆရာတော်ဘုရားကြီးကထဖူးကိုင်းလို့လားအနောက်မှာရှိနေတဲ့လူတွေဘယ်လိုလုပ်မလဲအရှိဆုံးတန်းမှာရှိနေတဲ့လူတွေမြင်နေရတာနဲ့ဆရာတော်ဘုရားကြီးထဖူးတယ်ဆိုတော့အနောက်မှာရှိတဲ့လူတွေကဘာလဲသူတို့ဖင်ကိုလာကြည့်တာလားဆရာတော်ဘုရားကြီးကိုလာဖူးတာလားဟုတ်တယ်မလားကျွန်တော်ပြောတာဆရာတော်ဘုရားကြီးကိုဖူးခြင်းလို့လက်ဥချီထားပါတယ်ဆိုတော့အရှိရလူတွေကထလိုက်တော့ဆရာတော်ဘုရားကြီးကိုဖူးရမယ်ဆိုတော့သူတို့ဖင်ကိုဖူးရမလို့မဖြစ်သွားဘူးလားဘလောက်အောက်တန်းကြလဲကိုကျင်းစာတဲ့တရားမရှိဘူးလားကိုလည်းရှေ့ဆုံးတန်းရထားသေးတယ်အနောက်ကလူတွေကမမြင်ရဘူးထားလိုက်တော့ကိုရှေ့ဆုံးတန်းရဆရာတော်ဘုရားကြီးကိုမြင်ရဖူးတော့လေကိုကဘာလဲထပြီးတော့အိုးကနာမငိတီကောင်စားနဲ့တွန့်လိုက်တဲ့အတိုင်းပဲဟိုဒူးထောက်ရတာတမျိုးဟိုကင်မရာနဲ့ရရတာမျိုးဖုန်းနဲ့ရရတာတမျိုးဆိုအနောက်ကလူတွေကဘာလဲဘာဖူးอ่ะခင်ဗျားတို့ဖင်ကြီးကိုကြည့်ပြီးဖူးရမှာလားခင်ဗျားတို့ကဆရာတော်ဘုရားကြီးကိုဖူးတယ်ဖူးတယ်ကျွန်တော်တို့ကဒါကြုံတွေ့ခဲ့တာပြောတာမလုတ်တက်မလုတ်ထိုက်တာမလုတ်ပါနဲ့ကျွန်တော်ကဒါပူဝင်နေနေပြောတာနော်ဖျားလာဖူးတာဆရာတော်ဘုရားကြီးရဲ့ဒီတကိုးတော်ဆရာတော်ဘုရားကြီးရဲ့ဒီကျင့်စဉ်ဆရာတော်ဘုရားကြီးရဲ့ဟိုဟာတွေကိုကျွန်တော်တို့ကသော့ဖူးတာလေအကျွန်တော်ကအဲ့လိုမျိုးမခံခဲ့ရအောင်ကျွန်တော်အရှိဆုံးတန်းမှာကျွန်တော်အရှိဆုံးတန်းမှာကျွန်တော်ကအဲ့လိုမျိုးလုခေါ်မလဲနောက်ကလူမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့လိုမျိုးတော့ဒါပေမဲ့နောက်ကလူတွေကျွန်တော်ကိုချင်းစားတယ်ဆရာတော်ဘုရားကြီးအောင်မှာသူ့ဟာသူတလန်းချင်းစီတရားမှတ်ပြီးတော့ဆုံးခံကြွလာတာတလန်းချင်းစီဆရာတော်ဘုရားကြီးကဆုံးခံကြွပြီဆိုလို့ရှိရင်မျက်လုံးကဘေးလည်းမကြည့်ဘူးဒီဘက်ဘေးလည်းမကြည့်ဘူးသူ့ရှိတကယ်ဝန်ကြီးတော်နဲ့အညီသူ့ရဲ့ရှေ့တထောင်กว่าတလန်กว่าလောက်ကိုပဲဆရာတော်ဘုရားကြီးကကြည့်ပြီးလမ်းလျှောက်လာတာစိတ်မှတ်ပြီးတော့ဆရာတော်ဘုရားကြီးကလျှောက်လာတာအဲ့ဒါနောက်ကလူတွေကထိုင်အောင်လေဆရာတော်ဘုရားကြီးကိုထူးမလို့ထိုင်အောင်လေဟဲ့နင်တို့ကဘာလို့ထတာလဲဟဲ့နင်တို့ကထိုင်အောင်လေဟာဘယ်လိုလုပ်ကြမလဲကျွန်တော်ပြောတာဟိုကအေးအေးဆေးဆေးနေချင်လို့တောရချောင်းလေးမှာတရားအားထုတ်နေပါသူတော်ပြီဆရာတော်ဘုရားကြီးကိုတော်ပြီဒုက္ခပေးနေတယ်တော်ဖူးတာမို့အဲ့ဒါတော်ပြီဆရာတော်ဘုရားကြီးကိုဒုက္ခပေးနေတာလူပေါင်းထောင်တဲ့ချီတဲ့လူတွေရဲ့ order hit တန်တွေကိုစဉ်းစားကြည့်ကျွန်တော်ပြောတာမနဲ့မိုးမလင်းသေးဘူးဒေါတာထွက်ရတယ်ပြန်ထွက်လာတဲ့အခါကျရင်လည်းကျွန်တော်ပြောပြမယ်လူထောင်ပေါင်းများစွာဆရာတော်ဘုရားကြီးကိုဖူးခြင်းရင်လည်းဆရာတော်ဘုရားကြီးကိုဖူးခြင်းရင်လည်းသူတို့ပဲသူတို့တဲ့အမြင်
သူများတဲ့အရှိရောက်သူတို့အိုးတိုးဝိတ်လူရက်ပြီးတော့သွားတယ်ပြန်ရင်လည်းကျွန်တော်ပြောပြမယ်သူများတဲ့အရင်ပြန်ချင်တယ်ပြန်ထွက်ပြီဆိုလို့ရှိရင်အာတယောက်နဲ့တယောက်ဩအလူရက်မသိရင်မဲ့သူတို့ဒီမှာထားလိုက်ဖမ်းထားတော့မယ်အတိုင်းပဲဖြည်းဖြည်းချင်းစီထွက်လဲရပါတယ်အိမ်ကပြန်ရောက်မှာပါတယောက်ချင်းစီဖြည်းဖြည်းချင်းစီဆရာတော်ကြီးကျောင်းကနေထွက်လဲခင်ဗျားတို့ကားကိုရောက်မှာပါခင်ဗျားတို့အိမ်ကိုရောက်မှာပါဘလို့ဖြစ်လို့အလောသုံးတယ်ခင်ဗျားတို့ကအရန်ထွက်ချင်နေရတာလေအဲ့တော့လူထောင်2000 3000လောက်ရှိတဲ့လူကဆရာတော်ပြားကြီးအပေါ့ဝါအလုံးစုံရှိမှ15ပေလောက်ရှိတဲ့အပေါ့ဝါကိုခင်ဗျားတို့တယောက်နဲ့တယောက်တိုးထွက်နေကြတာအားမနာဘူးလားဘာဖြစ်လို့ခင်ဗျားတို့အိမ်ထွက်ပြေးသွားမှာမလို့လားဒါမှမဟုတ်ခင်ဗျားတို့ကားကထွက်ပြေးသွားမှာမလို့လားဟုတ်တယ်ပါလားဒါမယ်ဒါမယ်ကျွန်တော်ပြောမယ်အဲ့ဒါပြီးမှအဲ့လိုထွက်ပြီဆိုလို့ရှိရင်လေဆရာတော်ဘုရားကြီးဝင်ဖူးပြီဆိုရင်လေသူများတဲ့အရင်လိုချင်တယ်ဆရာတော်ဘုရားကြီးဖူးပြီးတော့ပြန်ချင်တယ်သူများတဲ့အရင်ပြန်ချင်တယ်ဆိုတော့အဲ့လိုလူမျိုးတွေဘယ်လိုသွားလုပ်မလဲကျွန်တော်ပြောတာကိုကနောက်ရောက်နေအရှိတ်လူအရင်ထွက်ခိုင်းလိုက်တပြည့်ပြည့်ချင်းစီထွက်လို့ရတယ်လေကားဆိုလေဒီတိုင်းပဲသူတက်ငါအရင်ထွက်เสียမှမလို့တာဒီကြားထဲမှာဆရာတော်ဘုရားကြီးလာကြွားပြီးတော့ဝင်ပူးနေတဲ့လူကရှိသေးတယ်ဆရာတော်ဘုရားကြီးဘရော့ရလို့ဆိုပြီးတော့ဘယ်ကနက်လားတိုက်လားဟိုတရေလာတစိလာမတိဝင်ပူးနေသေးတယ်။အော်ကြီးကြီးကျင်းတယ်။အမလီတာတူပါတော့ဆရာတော်ဘုရားကြီးကိုပူရတာတာတော့အော်အတန်ရှင်းယူတာလားတကယ်ပူးတာလားကျွန်တော်လည်းစဉ်းစားလို့မရဘူး။ကျွန်တော်လည်းပျော့ကဆရာတယောက်ပါ။ဒီလောက်ဖုန်းတကောအနာကြီးနေတဲ့ဒီဆရာတော်ဘုရားကြီးဒီမှာတော့ဖူးတာတော့မှဆရာတော်ဘုရားကြီးပြန်ဆင်းသွားဒီမှာပူးနေတာလောကပူးနေတာရက်တွေပဲခတ်ပေးရတယ်။အော်ကြီးကြီးကျင်းတယ်။တကယ်စိတ်ပြတ်ဖို့ကောင်းနေပြကျွန်တော်ပြောတာ။ဘာလို့ထပူးနေတဲ့အကြောင်းရှိလို့လဲ။အဲ့ဆရာတော်ဘုရားကြီးကြောက်အောင်ပါလေတရေတွေရှိနေလားတစိတွေရှိနေလားဝင်ပူးနေတာတာတုပါတော့ရေးဆက်ချပြပါတော့ကျွန်တော်ဗီဒီယိုဖိုင်ရှိတယ်ပြီးရင်ကျွန်တော်တင်ပေးမယ်အော်ကြီးကျယ်နော်သူပူးနေတဲ့နေရာကနေတစင်ကျွန်တော်ဗီဒီယိုလှမ်းရိုက်တာကျွန်တော်နဲ့တူနေပေ20လောက်ခါတယ်အတန်းအဲ့တခုလုံးဟိမ့်တော့ဝင်ပူးတာတကယ်ပူးတာလားလောက်ကြံပြီးပူးတာလားဘလို့ပူးတာလဲတော့ကျွန်တော်လည်းမသိဘူးကျွန်တော်လည်းအပူးမခံရတော့နော်အဲ့တော့ဆရာတော်ဘုရားကြီးပြန်ကြွပြီးအောက်ပြန်စီမီ10မိနစ်မှကြောင်အမတော်ကြီးတယောက်ကထပ်ပူပါလေရောငိုယိုပြီးတော့တာတုပါတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့တဲ့မှာလူကြားသူကြားထဲမှာပြောမကောင်းဆိုမကောင်း3မိနစ်4မိနစ်လောက်ငိုချင်းချလိုက်တယ်ပြီးသွားတယ်ပေါ့နော်အဲ့ဒါနော်အဲ့ဒါတွေကျွန်တော်စိတ်ညစ်တာအဲ့ဒါတွေဘယ်နေရာမှာပူးတရားလို့တော့ဆရာတော်ဘုရားကြီးကိုသွားဖူးတာဒီတိုင်းဖူးတာဘာပူးတရားလို့လဲကျွန်တော်လက်ရွှေရင်ကျော်ဆရာတယောက်ပါပဲနော်ဟုတ်ပြီလားအဲ့ဒါတစ်ချက်နောက်ပြန်ထွက်တဲ့ခါကျကားတယောက်နဲ့တယောက်ကလူကြတယ်သူကအရင်ထွက်ချင်တယ်ငါကားအရင်ထွက်ချင်တယ်အမကားချင်းချင်းပုတ်မိတိုက်မိရန်ဖြစ်တယ်စကားများကြတယ်ကဲကျောင်းဝင်းတည်းကနေပြန်ထွက်တော့လဲကားထွက်ပေါက်ကသူကတပောက်ပဲရှိတာဟုတ်အဲ့တော့ကားတစ်စီးနဲ့တစ်စီးလူထွက်ကြတာဟိုကားဖြင့်တိုက်တယ်အဲ့တော့မင်းကငါကားဘာလို့တိုက်တာမမြင်ဘူးလားဘာညာအမရန်နေဖြစ်တယ်စကားတွေများတယ်ကဲဘယ်လိုလုပ်ကြမလဲဟိုကအရန်အပြင်ထွက်ချင်တယ်ဆိုလို့ရှိလို့ရှိရင်လေဆရာတော်ပြားကြီးကိုဝင်မဖူးနဲ့တော့လေကားကိုပြင်ပါပဲရပ်ထားခဲ့လေပြန်ထွက်တဲ့အခါကျရင်လေပြန်ထွက်တဲ့အခါကျရင်လေကားလူထွက်ကြတယ်လာတဲ့အခါကျရင်လေကားလူဝင်တယ်နော်လာတဲ့အခါကျရင်သူများတဲ့အရင်ရောက်အောင်ကားကိုကျွန်တော်တို့တန်းစီတယ်သူများတဲ့အရင်ရောက်အောင်မောင်းတယ်လူတယ်ဝင်တယ်ပြန်ထွက်တဲ့အခါကျရင်သူများတဲ့အရင်ထွက်အောင်လူထွက်တယ်တိုးထွက်တယ်သူများကားဖင်ကိုလိုက်ကတ်တယ်စီကံမရှိဘူးအမကြတဲ့မဲနဲ့ကားတွေအကုန်လုံးပိတ်ပြီးကြာကုန်ရောဒီကားကလည်းမတော့ဒီကားကလည်းမတော့ကားနဲ့စီးလုံးကဒီမှာဆိုင်ထားတယ်တယောက်နဲ့တယောက်ကလမ်းမပေးဘူးလမ်းမပေးတော့နောက်မှရှိတဲ့ကားအစီးတရာနဲ့အဘာလောက်အောင်လဲငုတ်တုတ်သူတို့ထိုင်ကြည့်ရမှာလားဟုတ်လားကျွန်တော်ပြောတာအဲ့လိုတွေဘလို့စိတ်တက်တွေနဲ့သွားနေကြလဲကျွန်တော်ပြောတာနားမလည်ဘူးကျွန်တော်တော့ကျွန်တော်အဲ့ဒါပြောချင်တာဟိုခကြီးကရောက်ခရဲကျွန်တော်ပြောချင်တာနောက်သွားတဲ့လူတွေအဲ့ဒါလေးကိုနည်းနည်းလေးပြင်ဆင်လိုက်မယ်ဆိုရင်တော့တော်တော်လေးကိုဆရာတော်ဘုရားကြီးရှစ်ခိုးတဲ့အခါသွားတဲ့အခါပြန်တဲ့အခါမှာတော်တော်လေးစိတ်ချမ်းသာမယ်စိတ်အနှောက်အယှက်တော်တော်ဖြစ်ရတယ်နော်အဲ့ကားလူတဲ့ပြဒနာနေရာလူတဲ့ပြဒနာလူရိတ်သုံးပါးနားမလည်တဲ့ပြဒနာသွားတယ်ဆိုတော့အကုန်လုံးကပတ်စံရှိလို့သွားကြတာမင်းပါကောင်လဲငါပါကောင်လဲဟဲ့ရောငါတထေးငါဘလို့ယာသူတယောက်နဲ့တယောက်တိုင်းတာပြီးကြည့်တဲ့မျက်လုံးနေရာဆိုပုံစံမကြတော့ဘူးအဲ့တော့ဆရာတော်ဘုရားကြီးကโอ้บะโลหลูမျိုးပဲလာလာတထေးပဲလာလာခွေးပဲလာလာဘိုးကြီးပဲလာလာဘိုးမူးပဲလာလာကြိုက်တဲ့လူလား तू อ่ะလူတွေနဲ့တန်းတန်းနဲ့ပေးထိုင်ခံတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိษွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောဇာတ်တန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်
မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါရယ်ကျေးဇူးတင်ပါတယ်ခင်ဗျ